အားလုံးပဲမင်္ဂလာပါလို့ဦးနိုင်စားသိုင်းအိမ်လေးမှာနှုတ်ခွန်းဆက်ပါတယ်ဒီနေ့မှာတော့ဦးနိုင်ကမျက်စားငကြင်းအကောင်အကြီးအသားရတဲ့အတွက်ကြောင့်မို့ငကြင်းဟင်းလေးချက်ပြမှာဖြစ်ပါတယ်နော် Vitamin E 20% ပါတယ် Cook Nature စီလေးချက်ပြီဆိုလို့ရှိရင်တော့ဒေါက်တာတိုင်းစွန့်နှုတ်မုံလေးရင်ထည့်လိုက်ပါမယ်ပြီးရင်ထောင်းထားလေးထည့်မယ်အဲ့တော့ဒီထောင်းထားတဲ့အထဲမှာတော့ UD အစိမ့်မှုတ်ရယ် Gorenji အမှုတ်ရယ်ရောပြီးထောင်းထားခြင်းဖြစ်ပါတယ်စက်တော်ဒီပါမယ်စက်တော်အဖြူပါမှာဖြစ်ပါတယ်ဒီ Gorenji အမှုတ်ကိုသုံးပြုမယ်ဆိုလို့ရှင် Gorenji အမှုတ်ကဆက်တဲ့အရသာလည်းရသလိုသူ့မှာအမွေးကြိုင်လည်းပါပြီးသားဖြစ်ပါတယ်ခုနိုင်စီသက်နေတဲ့ဘဝတုဒ္ဒလေးတခုပြောပြခြင်းပါတယ်အခုခုနိုင်စီသက်နေတာကိုအားလုံးမြင်ကြတယ်နော်အဲ့တော့ခုနိုင်ခုတနေ့ကတော့ပဲစီကကြာသွားလို့အမြုပ်ထွက်တယ်လို့ထင်လိုက်တာအဲ့လိုမဟုတ်ပါဘူးဒီဆီလီကွန်ရောင်မှနော်ဒီဆီလီကွန်ရောင်မနဲ့မှွေတဲ့အခါမှာဆီလီကွန်နဲ့ဆီနဲ့ဓာတ်ပြုတ်ပြီးတော့ဘာကြောင့်အမြုပ်ထွက်သွားလဲတော့မသိဘူးသူနဲ့ချက်တဲ့မြဟင်းနေကောင်ကအမြုပ်ထွက်ပါလေအဲ့တော့မမိတော့အိမ်မှာလည်းဆီလီကွန်အသုံးပြုမယ်ဆိုလို့ရှိရင်နော်အစစ်တက်တဲ့အခါမှာမြင်ရမှာဖြစ်ပါတယ်ဆီကအမြုပ်ပြီးထွက်တော့တာနော်ဟုတ်ဒီကဒီဇွန်တက်ဆိုလုံးအမြုပ်မထွက်ပါဘူးနော်ဒါလေးတဲ့ဘူးတူတာနဲ့ပြောပြချင်ပါတယ်ဆီတက်နေတာမှွေလာပြီဆိုလို့ရှိရင်တော့ခရဲညီပြီးထည့်လိုက်တော့မယ်ခုလိုမျိုး Gorenji ငေဥတီအစိမ့်မဟုတ်ကိုအသုံးပြုခြင်းလဲဆိုလို့ရှိရင်တော့ခုနိုင်ရဲ့ page မှာကြော်ညာပေးထားတာလေးရှိပါတယ်เนาะ Muran page ကနေပြီးတော့ where you အားပေးလို့ရပါတယ်เนาะ Mae တချောင်းဝင်မှုရောက်ရည်နဲ့တာရက် Muran เนาะအဲ့မှာစာဝင်ပြီးတော့ဝင်လို့ရပါတယ်ခင်းချက်အမှုမျိုးစုံရှိပါတယ်ခရညင်ဒီအစိမ့်နံလေးပြောက်ပြီဆိုလို့ရှိရင်တော့မုံညင်းစီလေးထည့်လိုက်မယ်ငကြင်းနဲ့နဲ့ထားလေးထည့်လိုက်မယ်ငကြင်းနေရတာကတော့စားရည်ခင်းချုံမုတ်ရည်စံနှုတ်မုတ်ရည်နဲ့နေထားခြင်းဖြစ်ပါတယ်မိစားပြတ်တဲ့နေရာစားပြီးတော့နောက်ဖေးမိဖို့ကြောင့်ဟာဟိုးနောက်ကိုရောက်သွားတာဒီနေ့ထိပါပဲခင်းချက်တာလည်းမချက်ရင်မနေနိုင်တာလွယ်လို့ဖြစ်နေတော့နောက်ခင်းချက်နေလိုက်တာတင်ပေးခြင်းလေဒါကြောင့်မို့နောက်ဖေးကြောင့်မှာဘူးတော့ချွေးတန်တချောချင်းနဲ့ချက်နေခြင်းဖြစ်ပါတယ်ငပြားကြီးလေးနည်းနည်းပေါက်မယ်ပြန်ရေလေးနဲ့ငယ်ထည့်ပြီးအုပ်ထားလိုက်ပါမယ်။ကဲစားမယ်ဆိုဘာလုပ်ရမလဲ။ထုံးစံနဲ့လုပ်ပြ။စားမယ်ဆိုဟုတ်ဟုတ်။တက်တယ်ပြော။တက်တယ်လို့တက်တယ်။တက်တယ်။ဟုတ်။ထလောထလောမရဘူးထလောဟုတ်ဟုတ်။အဲ့ဆိုထုံးစံနဲ့ဟုတ်။ဟဲ့ဟုတ်။ဟုတ်။စားမယ်ဆိုလို့ဟုတ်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 ဟဲ့ဟုတ်ဟုတ်ဟုတ်ကျွလက်ကျွလက်ဟုတ်ပြီအာကဲအင်းကပခန်းနဲ့ဗစ်တိုးရီးယားလည်းအစားလည်းရတိချက်သူများအောင်နှုတ်ဆက်ပါတယ်မင်္ဂလာပါတဲ့တတဟင်းချုံမလေးထည့်မယ်စားလေးထည့်ပါမယ်အရသာတွေအားလုံးထိမိနေပြီဆိုလို့ရှိရင်တော့မြို့ကောက်မုတ်လေးနဲ့ငယ်ထည့်လိုက်မယ်ပြီးရင်မြို့သီးစိမ့်လေးအုပ်လိုက်မှာဖြစ်ပါတယ်ဒါတော့မြို့သီးစိမ့်အပွားအစီအမွေးပေါ့နော်အဲ့တော့ဒီနေ့ချက်ပြပေးတယ်ငချင်းဟင်းလေးပြီးတော့ပါပြီအားလုံးလည်းစိုက်နေတက်ကြလိမ့်မယ်လို့မျှော်လင့်မိပါတယ်အားပေးနေကြတယ်အစားတလိုက်မှာရှိတဲ့ပရိသတ်တူးချင်းစီကိုကျေးဇူးအထူးပဲတင်ရှိကြအောင်ပြောကြားခြင်းပါတယ်နောက်အစီအစဉ်လေးတွေမှာပြန်လည်ဆုံတွေ့ကြပါမယ် See you Bye-bye.